Asus ကမနေ့ကညပဲသူတို့ရဲ့ ROG Phone 3ကို officially လောင်းဆိုပေးလိုက်ပြီဆိုတော့ ROG Phone 2တော့လုံးဝအကျဉ်းအဲ့ဒီအတိုင်းပဲ ROG Phone 3ရလည်းတုံးပေးထားတဲ့ specification component တစ်ခုချင်းစီတိုင်းကအကျဉ်းလို့ပြောလို့ရတယ်ဆိုတော့အဲ့အရာတွေကိုကျွန်တော် display ကစဖြစ်ရမယ်ဆိုရင်ဒီကောက်မှာ 6.6 လက်မှာ Full HD resolution ကိုမှ AMOLED panel ကိုတုံးပေးထားတယ်သူကြီးပဲလားဆိုတော့မဟုတ်သေးဘူး 144Hz refresh rate နဲ့ 1ms ကိုပါ support လုပ်ပေးထားတဲ့အပြင်တက် sampling rate ကလည်း 270Hz ရမယ်ဆိုတာအရာတော်တော်ကြီးကိုမိုက်တယ်သူကြီးပဲလားဆိုတော့လည်းမဟုတ်သေးပြန်ဘူးအဲ့ဒါအပြင် HDR 10 Plus နဲ့ TUV လည်း certified ဖြစ်ပြီးသား TUV certified ဖြစ်အောင်သူက hardware အကူအညီယူထားတယ် hardware အကူအညီယူထားရဆိုတော့ OnePlus 8 Pro မှာတော့လိုပဲ display အတွက်ကို chip တစ်ခုတသက်ထည့်ထားတယ်အဲ့ဒါတွေအပြင်ကိုဒီကောင်က color man နဲ့ဘက်မှာပိုကျန်းတယ်လို့ပြောလို့ရတယ်ဘာလို့လဲဆိုတော့ဒီကောင်ရဲ့ data E က less than 1 ဖြစ်နေတဲ့အပြင်ကိုအဲဒီ DCI-P3 ဆိုရင်လည်း113.3% ရှိနေလိမ့်မယ် NDSC ဆိုလဲ 118.3% ရှိနေမယ်အပြင်ဟို sRGB ဆိုရင်လဲ 153.7% ရှိနေမယ်ဆိုတာကြီးလုံးဝအကျဉ်းကြီးအဲ့တော့ brightness ဘန်းကိုကျွန်တော်ကြည့်မယ်ဆိုရင်လဲ manually ဆွဲတင်လို့ရတာ 650 nits ဆွဲတင်လို့ရတယ်လို့ auto ဆွဲတင်မယ်ဆိုရင်လဲ 1000 nits ဆွဲတင်လို့ရတယ်ဒီလောက်ထိဆွဲဖြစ်နေတဲ့ display ကိုမှသူကအချို့ဘောတကာဆန်းပြလိုက်တာ Corning Gorilla Glass ကိုထပ်အုပ်ပေးလိုက်တယ်ဆိုတော့ဒီကော display specification နဲ့တင်ကျွန်တော်တို့တင်လို့ရနေပြီဒါပေမဲ့မတင်နိုင်ဘူးဒီကောက performance နဲ့ထပ်တအောင်ပါဘာလို့လဲဆိုတော့ဒီကောက်မှာတုံးမိတာ SOC က Snapdragon 865 Plus SOC ဒီ Snapdragon 865 Plus SOC ဆိုတာလည်းကျွန်တော်တီးရတလောက်ကတော့ဒီရဲ့ပိုင်းတွေမှာ Lenovo ရဲ့ Lenovo gaming phone အသစ်ကဒီကောက်ရဲ့နှလုံးမရှိသေးတယ်အဲ့တော့မှာ RAM ကregion ပေါ်မူတည်ပြီးတော့ကွဲလွဲနိုင်တယ်ပေါ့နော်အဲ global မှာကျတော့ 12GB ကနေစတယ်ဒီ storage bank ကို 1TB ထိသွားထားတယ်။ဒီအိန္ဒိယမှာကျတော့ 8GB နဲ့စာ storage ကို 128GB ထိသွားထားတယ်ဆိုတော့ဒီနေရာမှာကွဲလွဲချက်တွေရှိနိုင်တယ်။အဲ့ဒါအပြင် 2GB လောက်ဆိုတော့ UFS 3.1 storage နဲ့ LPDDR5 ကိုပေါင်းပေးထားတယ်ဆိုတော့ဒီကောင်က performance ကဘာမှတန်တရားဖြစ်စရာအကြောင်းမရှိဘူး။ဒါနဲ့ Snapdragon 865 Plus SoC ဆိုတာလည်းဒီ Snapdragon 865ကို overclocking လုပ်ပေးထားတဲ့ CPU ပေါ့နော်။ overclocking လုပ်ပေးထားတဲ့ CPU ဖြစ်တဲ့အလျောက်ဒီကောင်ရဲ့ clock speed က3.1GHz ရှိရဲဆိုတာမိုဘိုင်းဖုန်းတွေအခုနောက်ပိုင်းမှာဘယ်လောက်ထိကျန်းလာရလဲဆိုတာကိုတသက်ပြလိုက်တယ်နောက်ထပ် chipset တစ်ခုလို့ပြောလို့ရတယ် performance ကျန်းလာတဲ့အလျောက်ကျွန်တော် thermal management ပိုင်းမှာနည်းနည်း danger ဖြစ်သွားတာလည်းရှိတယ်အဲဒီကောင် overclocking လုပ်လိုက်တဲ့အတွက် CPU temperature ကတော်တော်ကြီးကိုပူမှာတော်တော်ကြီးကိုပူမှာကို Asus ကဘယ်လိုထိန်းထားလဲဆိုတော့သူတို့ရဲ့ 3D vapor chamber ကို upgrade လုပ်လာတယ်အဲအပြင် heat sink ကိုလည်းပိုကြီးလိုက်တယ်ဆိုတော့ဒီကောင်အလုတ်ဖြစ်လားမဖြစ်လားဆိုတော့ကျွန်တော်တို့လက်ထဲကို review ယူနေရမှာပဲကျွန်တော်တခြားလေးဆန်းပေးမယ်အဲ့တော့ thermal pan နဲ့ကျွန်တော်ခုံကူးကျင်တာဒီဇိုင်းပိုင်းပေါ့နော်ဒီကောင်ရဲ့ဒီဇိုင်းကအဲ heat sink ရကြီးသွားတယ်ဆိုမှဖုန်းကြီးကတော့ပိုမကြီးလာဘူး ROG ဖုန်းထုတ်ထက်စာမယ်ဆိုရင်ဒီကောင်ရဲ့ heat fan ကတော့သေးသွားတယ်အဲ့အပြင်ပိုပြီးတော့ subtle ဖြစ်လာရလို့လည်းကျွန်တော်ဒီလက်တွေ့ရောမကန်ရသေးဘူးပေါ့နော်ပုံနေကြည့်ရတဲ့လောက်ကတော့ခံစားရတယ် subtle ဖြစ်တယ်ဆိုတော့ကျွန်တော်ငြိမ်သွားတာကိုပြောတာပေါ့နော်အဲ့တော့ဒီကောင်အပြင်ဘက်အမှတ်တမှတ်ကြည့်လိုက်ရင် gaming phone နဲ့တူနေမှာလားဆိုရင်တော့တူနေဦးမှာပါဘာလို့လဲဆိုတော့ဒီကောင်းတော့မှတုံးပေးထားတဲ့ Asus ရဲ့ ROG RGB logo ကြောင့်ပါအဲ့ဒါအပြင်ကျွန်တော်ပုံနေကြည့်ရတဲ့လောက်ကလည်းဒီကောင်ကတေချာပေါက် heavy ဖြစ်တဲ့ဖုန်းထဲမှာပါနေဦးမှာပဲအဲ heavy ဖြစ်တဲ့ဆိုလို့ဒီကောင်ရဲ့ battery milliampere ကလည်း 7000 milliampere hour ကိုတုံးပေးထားရဆိုတော့ဒါကြီးကလည်းအကျဉ်းအဲ့တော့မှ 30W ကို support လုပ်ပေးထားတယ်ဒါပေမဲ့အရန်ဝန်းနေဖို့ကောင်းတဲ့တစ်ချက်က 3.5mm headphone jack ပေါက်ကိုဘေးအင်မပါတော့ဆိုတော့gaming phone တစ်လုံးအနေနဲ့ 3.5mm headphone jack မပါတော့ဆိုတာနည်းနည်းလေးတော့ Asus အနေနဲ့ risk ယူရရောက်တယ်လို့မြင်တယ်ဒါပေမဲ့ Asus ကတော့ဒီ out of the box ထဲမှာ USB type C 2ဒီ 3.5mm headphone jack ထည့်ပေးထားသေးတယ်လို့ Active Air Cooler 3မှာလည်း headphone jack ကပါနေသေးတယ်ဆိုတော့ဒါပေမဲ့ကျွန်တော်ကတော့ built in ပါတာကိုပိုသဘောကျတယ်ဘာလို့လဲဆိုတော့ဒီ TWS earphone တွေနောက် headphone တွေ wireless earphone တွေဆိုတာကလည်းအတန်ကတော့အနေနဲ့အများ delay ဖြစ်နေအောင်ပါပဲအရင်အဆင်ပြေနေအောင်မှာမဟုတ်ဘူးအထားပါတော့ကျွန်တော် audio ပိုင်းကိုပြောနေတဲ့တစ်ဆက်တည်းဒီကောင်ရဲ့ front facing stereo speaker ကြောင့်နည်းနည်းလေးထည့်ပြောပေးခြင်းနဲ့ gaming phone တစ်လုံးအနေနဲ့ front facing stereo speaker ပါလာရဲဆိုတာဘာမှတော့အံ့ဩစရာတော့မဟုတ်တော့ဘူးဒါပေမဲ့ Asus က audio output ကိုတခြားလေးပြင်ဆင်လာတယ်ဘာလို့လဲဆိုတော့ 192 kHz by 24 bits ကို support လုပ်ပေးထားရဲဆိုတာဒါကကျွန်တော် CD audio quality တက်၄ဆလောက်ပိုကျန်းတာဒါကြီးကလည်းကျွန်တော်တေချာပေါက်စမ်းကျင်တဲ့ features တခုဆိုရင်မမဘူး။နောက်မိုက်ခရိုဖုန်း၄လုံးပါလာမယ်။ဒီမိုက်ခရိုဖုန်း၄လုံးမှာလည်း Asus ရဲ့ noise reducing technology ထည့်ပေးထားရဆိုတော့ဒီကောင် audio ပိုင်းကလည်းတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော် personally တော့မြင်တယ်။အဲ့တော့ general ပိုင်းနေဆက်ပြောမယ်ဆိုရင် WiFi 6လည်း certified ဖြစ်ပြီးသားအဲ့အပြင် Etric က3လည်းပါလာမယ်။ Etric က3ကတော့ upgrade လုပ်ထားရလေရှိရဆိုရင်အရင်ကြီးရောပြောင်းလဲသွားတာမရှိသလိုဒီ physical button လည်းမဖြစ်သွားသေးဘူး။အဲ့တော့ကျွန်တော်ကင်မရာပိုင်းဆက်ပြောရမယ်ဆိုရင်ဒီကော main sensor ကို IMX686 sensor ကို64 megapixel နဲ့လာမယ်။နောက်ထပ် ultra wide sensor ကို13 megapixel 125 degree အထိဝိုင်းရိုက်လို့ရမယ်။နောက်ထပ် 5 megapixel macro sensor what
smartphone တွေမှာဒီ camera ကောင်းကအရေးကြီးလို့လားဆိုတာတော်တော်ကြီးကိုမေးခွန်းထုတ်ချင်စရာကောင်းလာပြီပေါ့နော်ကျွန်တော်အတွက်ဆိုရင်တော့5 megapixel sensor မလိုသလို gaming phone တစ်လုံးအတွက်ဆိုရင်တော့ပိုပြီးမလိုဘူးလို့ပြောလို့ရလောက်တဲ့အထိ complaint တက်လို့ရလောက်တဲ့အထိဖြစ်သွားလိမ့်မယ်လို့ထင်တယ်ထားပါမပါတဲ့ဆိုင်တော့ပါရဲ့လို့ပဲအကုန်လုံးကကောင်းတယ်ပြောနေဦးမှာပဲဒါကြီးကတော့ရိုးရိုးနေပါပြီပြင်ဖို့လည်းကောင်းနေပါပြီ smartphone company တွေအနေနဲ့လည်း camera sensor ကောင်းတဲ့ camera sensor quality ကိုပို့ပြီးဦးစားပေးစေချင်ပြီနောက်ဒီကောင်း selfie camera 24 megapixel ဒီကောင်းရဲ့ selfie camera လည်းကျွန်တော်နည်းနည်းတော့စိမ့်နေသေးတယ်ဆိုကေ camera ဘက်ကတော့ခြေလေးလက်ထက်ရောက်မှဆန်းဖို့များတယ်ပေါ့နော်နောက်ဒီကောင်းက video recording ကို 8K ကို 30 frame per second နဲ့ရိုက်လို့ရမယ် 4K ကို 60 frame per second နဲ့ရိုက်လို့ရမယ်အဲ့တော့ကျွန်တော်ဆက်သွားချင်တာဒီကောင်းမှာမပါလာတဲ့ feature စီဘာလဲဆိုတော့ IP rating နဲ့ wireless charging ပေါ့နော် wireless charging ကနောက်ဘက်ကသူတို့ ROG logo ကိုမဖြုတ်ချင်တဲ့အတွက် wireless charger မထည့်ဘူးဆိုရင်မဲ့IP rating ကဘာကြောင့်မပါလဲဆိုတော့စဉ်းစားလို့မရဘူး IP rating မပါဘူးဆိုတာ flagship phone တစ်လုံးမှာ IP rating မပါဘူးဆိုတာ 3.5mm headphone jack မပါတယ်လို့ပဲတော်တော်လေးကိုခံစားရတယ်ကျွန်တော်အတွက်ဆိုရင်တော့ဒီ IP rating တက်ဆိုင်ရဲ့ 3.5mm headphone jack ကပိုပြီးတော့ essential ဖြစ်မယ်လို့အောင်ထင်တယ်ပေါ့နော် Okay ဒီနေ့မှာလည်း Asus ROG Phone 3ရာ specking ဆိုတဲ့ဘွဲကိုရယူဖို့ 80% လောက်ထိခြေလှမ်းလှမ်းလိုက်ပြီးလို့ကျွန်တော်အနေနဲ့တော့မြင်တယ်ကျွန်တော်ဒီကောက်မှာတခြားဘောက်စမ်းကျင်တာကတော့ software ပိုင်းတွေများလိမ့်မယ်ဘာလို့လဲဆိုတော့ hardware ပိုင်းကဒီ specification sheet ကိုကြည့်လိုက်တာနဲ့ဘာမှစိတ်ပူစရာမလိုတော့လောက်အောင်ကောင်းနေပြီသားဆိုတော့ software ပိုင်းတော့တခြားဘောက်စမ်းရမယ်ဒီကောက်မှာအဓိကထားစမ်းရမယ်ကိစ္စတစ်ခုလို့တော့မြင်တယ်အဲ့တော့ကျွန်တော်အနေနဲ့ကတော့အရန်ဝိမလျှော့ပဲနဲ့မနေ့တုန်းက ROG Phone 2 လိုမျိုးတန်းဆက် version ထွက်လာပြီးတော့မြန်မာနိုင်ငံကိုဈေးတက်တာနဲ့ဝင်လာဖို့တော့မျှော်လင့်မိတယ် personally ဒီ ROG Phone 3ရဲ့အမြင်ကိုပြောရမယ်ဆိုရင်တော်တော်လေးကိုအားရရဲအဲ့လိုပဲခင်ဗျားတို့ရဲ့အမြင်ရောဘယ်လိုရှိလဲဆိုတော့ comment box မှာဆွေးနွေးပေးဖို့ဖိတ်ခေါ်ရင်အဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါရဲ့ဗျ